Hello, Spirit Tulip Page ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ဟိုတနေ့က Tulip တို့လုပ်ခဲ့တဲ့ဒီ Firewood Fox လေးရဲ့ body ဘိုင်းပေါ့နော် Part2 ကိုပြန်ဆက်ကြပါမယ်။ body ဘိုင်းဆိုပေမဲ့သူက6ရောက်ကစားပြီးတော့တက်မှာပေါ့နော်6ရောက်ပါပါပြီးသားဆိုတော့အခု6ရောက်ကနေပြီးတော့စလုပ်မယ်။အစရရတော့အကောင်လုံးအတူတူပဲ Magic Ring နဲ့6ခုပေါ့နော် chain 6ခုကနေပြီးတော့စမှာပါ။Row 2 ที่ปีต่อไปဆိုလို့ရှိရင်တော့ Row 3မြောက်မှာအယောင်ပြန်ပြောင်းမယ်ပေါ့နော်အယောင်အဖြူအောင်လေးပြန်ပြောင်းမယ်ဆိုတော့အယောင်ပြောင်းတာကတော့ Tulip ဒီ head by မှာပေါ့နော် part 1မှာရွှေ့ပြခဲ့တယ်လို့မျိုးပဲ Tulip ကဒီ chain တစ်ခုလုံးကိုဆွဲမထုတ်လိုက်ပင်နဲ့ဆွဲထုတ်ခံရင်ကြတော့မှာအယောင်ပြောင်းလိုက်တာပေါ့နော်မဟုတ်လို့ရှိရင်အယောင်ကအဲ့ဒီနေရာမှာဆက်ချားလို့ဖြစ်သွားမှာဆိုလို့ Tulip တိတ်ပြီးတော့မကြိုက်ဘူးဒီလိုနေတိုင်းရ Tulip အတွက်ပို့ပြီးတော့အဆင်ပြေပေါ့နော်ဆိုတော့အဲ့ဒါလေးကိုပတ်ဝန်းမှာမကြည့်ရသေးလို့ရှိရင်သေချာပြန်ကြည့်ပေးပါRow 3 3ပြီးသွားပြီဆိုလို့ရှိရင်ဒီဟာက6ရောက်တစ်ဖက်ကိုပြီးသွားပြီပေါ့เนาะဆိုတော့အဲ့ဒီဟာကိုခြေကိုကကြီးနဲ့ညှက်လိုက်လို့ရပြီညှက်လိုက်ပြီးသွားလို့ရှိရင်အဲ့ဒီပုံစံအတိုင်းပဲနောက်ထပ်တစ်ခုထပ်လုပ်မယ်6ရောက်နှစ်ဖက်ပေါ့เนาะနောက်ထပ်တစ်ခုလုပ်ပြီးသွားတော့မှနောက်ထပ်တစ်ခုနဲ့အခုလုပ်ထားတဲ့ဟာလေးနဲ့ကိုပေါင်းပြီးတော့ပြန်ချုပ်ပြီးတော့အပေါ် body ကိုဆက်တက်မှာပေါ့เนาะဒီလိုအတိုင်းလေးဖြစ်နေရဆိုလို့ရှိရင်ဖြောင်းပြန်လမ်းမျိုးမမီပါနဲ့เนาะအထဲနဲ့အပြင်လှတဲ့ဘက်နဲ့မလှတဲ့ဘက်နဲ့မှားနေမှာဆိုလိုပါခုရသွားပြီဆိုလို့ရှိရင်ဒီနေရာမှာရူးရူးချိန်နေပေါ့နော်ရူးရူးချိန်နေ6ခုလုပ်မယ်6ခုလုပ်ပြီးတော့လို့ရှိရင်နောက်ထပ်6ရောက်ကိုယူမယ်ယူပြီးတော့လို့ရှိရင်နောက်ထပ်6ရောက်မှာ 9SC နဲ့တစ်ပတ်ပြန်ပတ်မယ်
ဒါဆိုရင် 9SC နဲ့တပတ်ပြီးသွားပြီဆိုလို့ရှိရင်ခုနက6ခုလောက်ထားတဲ့chain 6ခုစီပြန်ရောက်လာပြီပေါ့เนาะဆိုတော့အဲ့ဒီနေရာမှာအဲ့ chain 6ခုရဲ့အပေါ်မှာပဲ single crochet နဲ့ပေါ့เนาะ6ခုပြန်လောက်ရမှာအဲ့တော့တိတိကျကျလေးရည်ပါအဲ့ chain နေရာလေးနည်းနည်းသေးတော့လေမိခင်မှာဆိုတော့ chain ကိုတိတိကျလေးပြန်ရည်ပြီးတော့မှဘယ်ကပြန်ဆက်လောက်ရမလဲဆိုတော့တိတိကျပြန်ကြည့်ပါမဟုတ်လို့ရှိရင်ကြံခဲ့လို့ရှိရင်တစ်ဖက်က6ခုတစ်ဖက်က9ခုဆိုတာမျိုးဖြစ်နေမညီမညာဖြစ်နေမလှအောင်ပေါ့เนาะဒါဆိုရင် chain 6ခုပြီးပြီးတော့ဟိုဘက်6ခုပြန်ရောက်လာပြီဆိုတော့အဲ့ဒီနေရာမှာ single crochet နဲ့6ခုတစ်ခါပြန်လုပ်မယ်ပြန်လုပ်ပြီးသွားရင်ဒီ chain 6ခုစီပြန်ရောက်လာမယ်အဲ့ခါကျရင်ခုနလုပ်ခဲ့တဲ့လိုမျိုးတိုင်းပဲအဲ့ဒီ chain 6ခုနေရာမှာ single crochet နဲ့တစ်ခုစီပြန်လုပ်ပြီးပါကာနည်းနည်းလေးရောလက်ပေါက်ကတည်းပေါ့နော်ချိန်နေကြံခဲ့ရကြော်ခဲ့ရမျိုးကြီးရှိတတ်တယ်အဲဒါကြောင့်မို့သတိချာချာလေးရှိပြီးပါအာဒီမှာကျွတ်တယ်ဆိုလို့ရှိရင်လည်းဒီအလယ်လိုင်းက6ခုပြည့်ရလားဒါမှမဟုတ်ရင်ဒီ6ခုလောက်တဲ့တစ်ပတ်နေရာက6ခုမှပြည့်ရလားဆိုပြီးတော့ပြန်ရည်ပေးရတယ်ပေါ့နော်အာတည်တယ်ရမှာကဒီ step မှာကျွတ်တယ်မကောင်မတုံးခဲ့ဘူးအဲဒါကြောင့်မို့လို့ကျွတ်တယ်တစ်ခုချင်းစီပြန်ရည်ပြီးတော့ဟိုမှန်လားမှန်လားပြန်မျိုးဆက်ရတယ်ပေါ့နော်မကာကဒီ row number 4ပြီးသွားတဲ့အခါကျတော့မပြီးရနေရမှာမကာပြန်တက်ပါမယ်ဆိုရင်ကျွလစ်ဒီနေရာမှာ6 SC ပြီးသွားပြီပေါ့နော်ဆိုတော့ကျွလစ်အပေါ်မှာရေးထားသလိုပဲဒီတစ်ပတ်လုံးကို total 30ရှိရမယ်အဲ့တော့တေချာပြန်ရင်ကြည့်ပါ30ပြည့်ရလားပေါ့နော်အဲဒီမပြည့်ဘူးဆိုလို့ရှိရင် ဒီနေရာမှာချိန်ခဲ့နေပြီပေါ့နော်ဆိုတော့တေချာချာလေးပြန်ပြီးတော့စစ်ကြည့်ပြီးတော့မှနောက်ဆုံးဆုံးတဲ့နေရာမှာမကတက်ပါကန်ဒီစားပြီးတော့ဟိုးနောက်ဆုံးရောက်မဲ့အထိပေါ့နော်လေပင်နေရာနောက်ထိကိုလွှဲသွားပြီးပတ်တန်ဒီကောင်းလုံးမတဲ့ကျွလေးအပေါ်ထောင်းမျိုးပါရေးပေးထားတယ်ဆိုတော့ကျွလေးမသေးစိတ်မရှင်းပြတော့ဘူးပေါ့နော်ဆိုတော့chain တွေကိုတည်တည်ကြည်ကြည်လေးပြင်ဆင်ပေးပါဟိုကျွလေးရေးပေးရတာတဲ့အတိုင်းပေါ့နော် total ပြေးမှသာနောက်တစ်လိုင်းနောက်တစ်လိုင်းကိုဆက်ပြီးတော့တက်ပေးပါ
row 6 မှာဆိုရင်အစပိုင်းကို 1sc ပြီးသွားရင် increase တစ်ခါပြီးသွားရင် 24sc ပေါ့နော်အဲ့ဒါကြီးပြီးသွားတဲ့အခါကျလို့ရှိရင် increase 1 increase တော့မတော်မှာပေါ့ဒါမဲ့တော် increase အရင် increase တစ်ခါ 1sc တစ်ခါအဲ့ဒါကိုပဲ9ခါအဲ့လိုရှိရင်ဒီမကပတ်ထားတဲ့နေရာစီပြန်ရောက်ပြီးတော့တပတ်ပြည့်သွားမယ်ပေါ့နော်တပတ်လုံး42ခုရှိရမယ်သင်ချာလေးပြန်စစ်ပေးပincrease လုပ်ခဲ့တဲ့နေရာကအဲ့လိုမျိုးဖောင်းဖောင်းလေးဖြစ်နေမှာပေါ့နော်အဲ့ဒီနေရာကဘိုင်းနေရာလေးဖြစ်နေမှာပါအဲ့တော့ကျွလစ်ပေးထားတဲ့ pattern တွေကအောက်ကဒီ row number 4မှာမှန်ကဲမှာဒီလိုနေရာကဖောင်းဖောင်းလေးဖြစ်မှာပေါ့နော် row number 4နေရာမှာချင်းရ6ခုရှိပြီး5ခုဖြစ်နေရတော့တစ်ဖက်က5ခုတစ်ဖက်က6ခုဖြစ်နေရမျိုးဆိုလို့ရှိရင် ဒီဘိုင်းနေရာတစ်စောင်းနေဖြစ်သွားတာတော့ဖြစ်တတ်တယ်ပေါ့နော်ဆိုတော့အဲ့ဒါကြောင့်မကျွလစ်ခဏခဏပြောပါချင်းနေမှန်အောင်သေချာစစ်ပေးပါThank you.
rose ကခုန်ပြီးသွားပြီဆိုရင်ဒီ label နေရာလေးရောက်ပြီပေါ့နော် label မှာသူက label လေးပတ်ထားရဲပေါ့နော်ဆိုတော့ label ကိုလက်ကတိအောင်လေးနဲ့သုံးမယ်အဲ tulip လုံးနေရာတိုင်းပဲအယောင်ပြောင်းတဲ့နေရာပေါ့နော်နောက်ဆုံးချိန်တစ်ခုကို tulip အဆုံးထိမဆွဲဘဲနဲ့အဲ့ဒီနေရာလေးကအယောင်ပြောင်းလိုက်တယ်ဆိုတော့ဒီနေရာကနေစပြီးတော့ row number 18ပြန်စပြီပေါ့နော်ဒီလိုအယောင်ပြောင်းတဲ့ rule တွေကြောင့်လို့ရှိရင်မကအောင်မတက်လဲရရတက်လဲရရပေါ့နော်ဘာလို့လဲဆိုတော့အယောင်ပြောင်းတာတော့ဘယ်နာစားခဲ့ရလဲဆိုတော့တန်းသိရတယ်ဒါပေမဲ့အကျင့်တစ်ခုဖြစ်အောင်တော့ပေါ့နော်ဒီလေကတော့တက်စီချင်တယ်ပြီးတော့ဒီ rule number 18မှာ tulip အရှိရှိရောင်းလုပ်ခဲ့တယ်လို့မျိုးခြိဖွတ်တာမျိုး tulip မလုပ်ခဲ့ဘူးပေါ့နော်ခြိဖွတ်တာကခြိ chain နှစ်ခုလောက်ထိပဲ tulip ဖွတ်ခဲ့တယ်အဓိကအဖြူရောင်ပေါ့နော်ဘာလို့လဲဆိုတော့နောက်ထပ်တလိုင်းကအဖြူအောင်ပြန်သုံးအောင်ပါဆိုတော့ခြီမဖွက်ခဲ့ကျင်တော့ဘောနော်ဒီအောက်ကနေရာနေပဲအပေါ်ပြန်ပြီးတော့တန်းမျိုးယူသုံးကျင်လို့ခြီကိုတိုင်းထားခဲ့ပါတယ်အညံ့လည်းမညံ့ခဲ့ဘူးဘောနော်ဆက်ရှိပြီးလာပြီဆိုတော့ကျွန်တော်ခုနပြောခဲ့သလိုအဖြူအောင်ပြန်သုံးရမယ်19မှာပေါ့နော်ဆိုတော့အောက်ကအဖြူအောင်ချီကိုပဲပြန်ပြီးယူလိုက်ရကျွန်တော်ကနှစ်ခုံးလောက်ထိဖွက်ခဲ့ရဆိုတော့အောက်နေရာမှာအဲ့လိုမျိုးလေးပေါ့နော်တစောင်းလေးဖြစ်နေရအဲ့တော့အတိမ်ဆွဲလိုက်နေဆွဲလိုက်လို့ရှိရင်နှစ်ခုံးကချုပ်လိုက်တဲ့လိုမျိုးပေါ့နော်ကတ်သွားမှာဆိုလို့နည်းနည်းဖွက်ဖွက်လေးပဲပထမတစ်ခုံးမှာဖွက်ဖွက်လေးပဲယူခဲ့ပါနောက်ချိန်တစ်ခုံးမှာသာပြန်ပြီးတော့ကြည့်ကြည့်လေးပြန်ဆွဲခြင်းဆွဲပေါ့နော်ရိုးနံပါတ်19မှာဒီအဖြူရောင်ချီကိုအောက်ကချင်းရဲ့အနောက်ကျိုးတစ်ခုပဲယူပြီးတော့ဆွဲမယ်ပေါ့နော်back loop only ပေါ့နော်ဒီအနောက်ကချင်းတစ်ခုကိုပဲယူပြီးဆွဲမယ်ပြီးသွားလို့ရှိရင်ဒီခရမ်းရောင်ချီကိုလည်းချီမဖွက်ခဲ့ဘူးအဲ့ဒီနေရာမှာအဲ့ဒီတိုင်းမထားခဲ့မယ်ကျွတ်ညက်လဲမညက်လိုက်ဘူးပေါ့နော်ဒီအောက်ကချင်းမှာနှစ်ခုရှိတဲ့နေရာမှာအနောက်ချင်းကိုအဖြူရောင်သုံးပြီးတော့အရှိချင်းကိုခရမ်းရောင်ပြန်သုံးမှာမို့လို့ပေါ့နော်ဒီမှာပေါ့เนาะဒီခရမ်းရောင်ချီကိုလက်ဒီတိုင်းထားခဲ့တယ်ပြီးပါလို့ရှိရင်အဲ့ဒီအနောက်ဘက်ကနေပဲဒီအရှိကိုဆွဲပြီးတော့အရှိရဲ့ဒီကျန်ခဲ့တဲ့ loop ကိုခရမ်းရောင်နဲ့ပြန်လုပ်အောင်မှာမို့လို့ပါတပတ်ပြေသွားပြီဆိုရင်ဒီဖြူအောင်ချီကိုဒီမှာညှက်လိုက်လို့လည်းရရပေါ့နော်။ခေါင်းပိုင်းနဲ့ကိုယ်ပိုင်းတွေကိုဆက်တဲ့နေရာမှာခေါင်းပိုင်းနေရာမှာချီအများကြီးခြံခဲ့တယ်။နှစ်ခုဆက်ဖို့ချုပ်ဖို့လောက်တယ်ဆိုလို့ရှိရင်ပေါ့နော်။ဒီအဖြူချီကိုညှက်လိုက်လို့ရပြီ။ကျွန်တော်ကဒီမှာညှက်ဖို့မိခဲ့တယ်။ပြီးမှညှက်မယ်ပေါ့နော်။ဆိုတော့ခရမ်းရောင်ချီကိုခုနပြောလိုတဲ့ဒီအရှိချိန်ကနေယူပြီးတော့တိုင်ထောင်လိုက်တဲ့ပုံမျိုးပေါ့နော်။ချိန်၃ခုလုံးလိုက်တယ်။ပြီးရင်အဲ့ဒီနေရာမှာပဲဝင်ပြီးတော့ double crochet လုပ်တယ်။ double crochet ကိုကျွန်တော်၃ခါစီလုပ်တယ်။chain တစ်ခုမှာ3ခါစီလုပ်တယ်ဘာလို့ဆိုတော့ဒီလေဘက်ကအတွန့်အတွန့်လေးလုံးမဖြစ်စေချင်တော့ပေါ့နော်ဆိုတော့ဒီ front loop အရှိဘက်လွတ်နေပြီးတော့ကျန်ခဲ့တဲ့ဒီ queen လေးပေါ့နော်အဲ့ဒီ queen လေးကနေပဲယူပြီးတော့ double crochet 3ခုစီလုပ်ပါတယ်တနည်းအားဖြင့်မှာပဲ3ခါစီလုပ်တာပါThank you.
ဘလုံးပြည့်အောင်လုပ်ပါပေါ့เนาะဒီဘလုံးပြည့်သွားတဲ့အခါကျရင်ဒီအစအပြင်ရောက်ခင်ရင်ဒီဆက်ဆက်အူဆုံးတော့ငါတိုင်ထောင်ခဲ့တဲ့ချိန်တုံးမှုလုပ်ခဲ့တဲ့ဟာရဲ့အပေါ်ဆုံးချိန်ပေါ့เนาะအဲ့ဒီအပေါ်ဆုံးချိန်နေရာကိုဝင်ပြီးတော့ slip stitch နဲ့ချုပ်လိုက်လို့ရှိရင်ဒီဟာကပြီးသွားပါပြီဆိုတော့အကယ်၍ဒီမှာ tips လေးတစ်ခုပြပြချင်တာကဒီလေဘက်ကသေးသေးရယ်ဆိုလို့ရှိရင်အဲ့ဒီနေရာမှာနောက်ထပ်တိုင်သုံးတိုင်ထပ်ထောင်ပြီးတော့ပထမ step လုပ်ခဲ့တဲ့လိုမျိုးပဲပေါ့နော်တစ်ခုစီမှာသုံးခုစီနဲ့နောက်တစ်ခါနောက်ထပ်တစ်လိုင်းထပ်ပတ်လိုက်လို့ရပါတယ်အဲဒါဆိုလို့ရှိရင်ဒီထက်ပို့ပြီးတော့ကြီးကြီးလေးဖြစ်သွားမှာပေါ့နော်ဆိုတော့ဒါကတော့ကျွလပြည့်ဒီကိုပိုင်းလေးပြီးသွားပြီအဲတော့ကိုပိုင်းနဲ့ခေါင်းပိုင်းလေးကိုအထဲမှာဆီလီကွန်ပဲဖြစ်ဖြစ်ဒါမှမဟုတ်ခေါင်းပဲဖြစ်ဖြစ်ထည့်ပြီးတော့နောက်ခုကိုချုပ်လိုက်လို့ရပြီပေါ့နော်ကျွလကတော့ဒီခေါင်းနေရာမှာချီအများကြီးခြံခဲ့တယ်အဲတော့ခေါင်းကချီနေပဲအဲလေးသုံးပြီးတော့ချုပ်မယ်ဒီနေရာတော့ခုနကကြည့်တဲ့မိခင်လို့ပေါ့နော်ခုမှပြန်ပြီးတော့ညှက်ရတာပါဒါဆိုရင်ပတ်တူလေးပြီးသွားပြီပေါ့နော်ကျန်တာကလက်နှစ်ဖက်ရဲ့နေရွက်နှစ်ခုရဲ့ပဲကျန်တော့တယ်အဲ့ဒါလေးကိုကြည့်လိုက်နောက်ဗီဒီယိုတစ်ခုမှထပ်လုပ်ပြပါမယ်ဗီဒီယိုအရင်ရှိအောင်ပါဆိုလို့ပါဘိုင်ဘိုင်